တမတိဝန်းနေတယ်စိတ်သက်ကြတယ်ဝန်းနေတော့ချက်ကမိသားစုကိုမှမရှိဘူးဆောဘယ်လိုလဲကိုအဘိရဲ့ family တွေရှိတယ်ဆိုတဲ့စိတ်နဲ့ပဲရွှေရည်တည်လာတာအဲ့အဲ့ဒီအဘိရဲ့ family တွေရှိလို့ပဲရွှေဒီလောက်ထိရွှေရည်တည်နိုင်တာမဟုတ်ဘူးဆိုရင်ရွှေလည်းပြိုလဲနေအောင်ကြားလာပြီဆောရွှေကအိမ်နဲ့ကလန်ကစံလုပ်ပြီးရွှေရည်အိမ်လည်းမပြောင်းဘူးတိုက်ခန်းလေးပါပဲငားနေပြီးတော့ဒီလောက်ပဲလုံမယ်တောင်းလဲတောင်းမတတ်ဘူးဆိုပြီးတော့ကိုစိုးစုံးကတယောက်ထဲနေတာဆိုတော့ရေဖွဲစရာလူလည်းမရှိဘူးတခါကျမှန်ကြည့်ပြီးတော့ငါဘာမှဖြစ်ဘူးငါအပေးရလူရှိရယ်ဆိုပြီးအဲ့လိုအတင်းရတော့ရှိရပါဟုတ်တဘာဝဆင်မမှုအတွက်ကိုရင်ချစ်ညစ်နေစရာမလိုတော့ပါဘူးနရက်အီယာဘတ်ဆောင်တုံးတဘာဝအုံးလို့မြမပြည်နယ်ပထမဦးဆုံးထုတ်လုပ်သည်ကဲအခက်ခဲရတော့ပထမဆုံးအခက်ခဲရတော့ရွှေမိသားစုပဲရွှေမိသားစုကလုံးဝလက်ခံထားတဲ့အလုံးမဟုတ်တဲ့အတွက်ကြောင့်အဲ့ဒါယူအရင်ဆုံးရွှေရင်ဆိုင်ရတယ်ပြီးတော့ဒီ night life ကအလုံးဖြစ်တဲ့အတွက်ကြောင့်ပဝင်းကြီးအထင်သေးရခံရတယ်ပြန်တော့မျိုးပဝင်းကြီးကတော့ပြောတာပေါ့အထင်သေးရလည်းခံရတယ်ပြီးတော့မျိုးအများကြီးပါပဲခံရတော့ခက်ခဲအများကြီးပါပဲရှင်ဒီလောကရဲ့ဝင်ဘူးကတော့စုံမချက်ကတော့အများကြီးပဲဟိုကိုကိုဘလို့အရင်ဆုံးပထမဆုံးအားပေးတာကိုကိုအားပေးရယ်လူရောက်တရမှာ90လောက်ကကိုကိုချစ်ပေးကြရတယ်30လောက်ကကို negative ပြောရတယ်ဒါပေမဲ့အဲ့လိုကိုကိုချစ်ပေးနေရလူရှိတာပဲငါစူးစမ်းအောင်မယ်ငါလက်မလျှော့သေးဘူးဆိုပြီးတော့ရွှေဒီလောက်ကိုရွေးချယ်ပြီးရွှေစုံဖြတ်ခဲ့တာဖြစ်ပါတယ်ရှင်ပထမဆုံးပွဲကရွှေအသက်18နှစ်မှာရွှေဘန်ကောက်ဖူကတ်မှာရှိပထမဆုံး overseas ပွဲတီးရပါတယ်ပထမဆုံးဆိုတော့အိမ်ကလည်းလိုက်လို့မပေးဘူးတယောက်တည်းသွားရတာအပွဲကိုဆိုတော့ခက်ခဲလည်းအများကြီးရင်လည်းရမ်းခုန်တယ်အဲ့မျိုးအများကြီးရှိရပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါတော့အမြဲတမ်းပဲမနေ့ကချိန်တိကိုရွှေငါမလုပ်တော့ဘူးနိုင်လေးကထောက်တော့မယ်အမေတို့အမေကကျတော့ရွှေအမတွေကရွှေကိုဒီနက်လာပိုင်းနဲ့ရွှေရွှေအော်စီတော့ရောမကြောင်းတောင်းတက်သွားရောမယ်ရွှေကအိမ်နဲ့ကလန်ကစံလုပ်ပြီးရွှေအိမ်လည်းမပြောင်းဘူးတိုက်ခန်းလေးပါပဲငားနေပြီးတော့ဒီလောက်ပဲလုံမယ်တောင်းလဲတောင်းမတတ်ဘူးဆိုပြီးတော့ကလန်ကစံလုပ်ပြီးတော့လှုပ်ထားတဲ့အလုပ်ဆိုတော့ထက်ခဲကြီးလည်းအများကြီးရှိရဲကိုစိုးစုံးကတယောက်ထဲနေတာဆိုတော့ရေဖွဲစရာလူလည်းမရှိဘူးတခါကျမှန်ကြည့်ပြီးတော့ငါဘာမှဖြစ်ဘူးငါအပေးရလူရှိရယ်ဆိုပြီးအဲ့လိုအတင်းရတော့ရှိရပါဟုတ်ဝမ်းနေတာပေါ့ညီမကလေဘယ်လိုပြောမလဲဒီကိုဒီလောက်ကြီးမိသားစုနဲ့တိုက်ခိုက်လို့ကိုကဘယ်သူမှမရှိဘူးကွာအဲဒါယူကောင်းသည့်ဖြစ်သည်ဆိုသည့်ဖြစ်သည်ငါလက်ခံမယ်ဆိုပြီးတော့ရွေးချယ်ထားတဲ့အလုပ်ကိုမှတို့ကလာပြီးတော့နင်ဘာမှမတက်ဘူးနင်ဘာမှမဟုတ်ဘူးအတန်တိုးချဲ့ပဲကွာဆိုရဲအဲ့လိုမျိုးလာပြီးထိုးနှက်တိုက်ခိုက်တာအခါကျတော့ရွှေလဲဝန်းနေတယ်စတမတစ်ဝန်းနေတယ်စိတ်တက်ကြတယ်ဝန်းနေတော့အချက်ကမိသားစုကိုမှမရှိဘူးဆိုတော့ဘယ်လိုလဲကိုအဘိရဲ့ family တွေရှိတယ်ဆိုတဲ့စိတ်နဲ့ပဲရွှေရက်တည်လာတာအဲ့ဒါအဲ့ဒီအဘိရဲ့ family တွေရှိလို့ပဲရွှေဒီလောက်ထိရွှေရက်တည်နိုင်တာမဟုတ်ဘူးဆိုရင်ရွှေလဲပြိုလဲနေတာကြားလာပြီသမခံတယ်ဦးအမနေမျိုးကအိမ်နဲ့မပြောင်းရဘူးတယောက်တည်းနေရတာပေါ့နော်အဲဘယ်လိုပြောမလဲပထမဆုံးတယောက်တည်းခွဲနေရဆိုတော့အဲဘာမှဖြစ်ဘူးပထမစနေမအောင်မြင်ချင်းတော့အမေတို့စကားနားထောင်တာဒါပေမဲ့စိတ်ထဲမှာတော့နားမထောင်ဘူးငါလုံးချင်တာငါလုံးမယ်ငါဝါသနာပါလားငါလုံးမယ်စနေလည်းပြေပြီးတော့အိမ်မအစင်းချလိုက်တယ်စင်းချလိုက်ပြီးတော့အိမ်ကစနေအောင်တော့လုပ်ပြီးတာလုပ်ရနာလေးရှိရလေအဲ့ဒါလေးရောင်းချပြီးတိုက်ခိုက်နေငားနေအခုချိန်ဒီပဲကျွေးငားနေရဆိုတော့ခခဲ့အများကြီးပဲမိသားစုကလည်းကိုယ်မှမရှိဘူးတခုခုဆိုရင်DJ လုံးလုံးလို့ဟိုကွာပရိသတ်တယောက်ကကိုယ်မကောင်းဘူးဘာညာစိတ်ဟိုတရေရလိမျိုးပေါ့နေဘက်တော့ဖို့နေတယ်မင်းကကောက်ပေါက်ခံရတယ်ဆိုရင်တော့မှမိဘကိုပြန်တိုင်ချင်တော့မှနင်ကိုဖြစ်ကိုခံလေလို့ပြောကြတာလေဟိုအပေးရလူတိအမှမရှိဘူးဆိုတော့အဲ့လိုမျိုးရှိရပဲဟုတ်အခုတော့ဒီလုံးဝစေရမပြရဘူးဟိုတနေ့ကတော့ဗာလဲဖေးနေမြန်နေရလေးမထီလာဆိုတော့မင်းနဲ့ဖေးနေမြန်ရန်ကုန်တက်လာဆိုတော့တွားတော့တွေ့တယ်ဒါပေမဲ့ဟိုပတ်စံကတော့ရိုက်လို့ရှိရပါကွဟိုအမားတွေလို့လဲကွပတ်စံမရှာနိုင်ဘူးဒီလောက်ကရရဆစားပဲကွကိုက
ကိုရရနဲ့ကိုဖြုံးတာနဲ့မကမိဘူးဘယ်တခါကျရင်တော့စုပြီးမိဘရဲ့ grow တာရယ်ပဲရှိရတယ်ဒါပေမဲ့ဟိုအမအေးလောက်တော့ရွှေကစပုတ်မပေးနိုင်ဘူးအဲ့တော့လည်းရွှေရင်ဝင်နေတယ်ဒါပေမဲ့တေချာတော့ရွှေဝါဒနာပါလို့လောက်တာမလို့ရွှေကသူ့လိုစကားလုံးဝနားမထောင်နိုင်ဘူးဒီအတိုင်းပဲဗီဇာကြတော့မယ်။ကျောင်းသက်သက်တော့ကျောင်းသက်သက်ဟိုစီစဉ်ဟိုစီစဉ်လိုက်တော့အဲ့လိုပဲပြောတာ။ DJ ဘက်ကိုလက်ကိုပဲလက်ခဏမေးတမညလေတမီပတ်ဆိုင်မမိုးလေးအများကြီးရတယ်လို့ပြောလို့ခါရှိတယ်အမေကဘယ်တော့သွားတော့မှာလို့အဲ့နိုင်ငံသားသွားဖို့ကိစ္စပဲလာပြောနေရဆိုတော့လုံးဝအစ်မပြေနိုင်တော့ဆိုတော့ရွှေရလည်းအမေလည်းပြောရင်သူတို့စကားလည်းရွှေနောက်မထောင်နိုင်ဘူးဘာသာရှိဝဒနာပါလို့ရွှေရေးချဲလိုက်တဲ့လမ်းကောင်းလဲရွှေခံမယ်ဆိုလဲရွှေခံမယ်ဆိုတော့အဲ့တော့ရွှေရဆုံးဖြတ်ထားတယ်အခုဒီတော့မေမေကမေရဲ့ no ပဲတကယ်ပို့ဆိုးတာမေမေနဲ့မေရမသိလာဘက်ကလေရှေးဦးတအားဆန်တာဒီလိုတော်လေးဝင်တော့မှစမပြေဘူးတပီးမငါဘူးအဲရွာမှာပြောခဲ့ရတယ်အဲဘရုသမီးကရန်ကုန်မှာအဲ့လိုမျိုးဖြစ်နေတာရွာနံပါတ်1ကရွာလို့ပြောတယ်ရွှေကမလေးပျက်စီးနေရလားမသိဘူးရန်ကုန်တက်ပြီးတော့အဲ့လိုမျိုးပြောအဆင်ဝင်ခံရတာပေါ့နော်အဓိကမင်းကသူတို့ရွာလူတွေပုံဝင်ချင်းနေပြောတာသူတို့မခံနိုင်လို့ရှိကိုပေးမလို့ဆက်ချင်တာသူကတော့တသမီးရဲ့ပညာတတ်တက်လေးနဲ့နိုင်ငံသားမှာကျောင်းတက်အလိုမျိုးဖြစ်စေချင်တာကြောင့်အမအေးလိုမျိုးပေါ့အမရဲ့လည်းနိုင်ငံသားမှာကျောင်းတက်နေရဆိုတော့လေရွှေကကြောအငယ်ဆုံးလက်အငယ်ဆုံးစိုးလေးဆွဲတယ်မှာတော့ပါတယ်ကိုလို့ချင်တာကိုလှုပ်တယ်သူတို့လှုပ်တယ်သူတို့စကားလည်းနားမထောင်တော့အမေတို့ကနောက်ပိုင်း give up လုပ်တယ်တော့ဒီမှာနေလှုပ်ချင်တာလုံးနင်းဖြစ်နင်းခံတော့အခုလှုပ်ထားလိုက်တာအမေကမနီယာဆိုရွှေဆုံးဖြတ်လိုက်တာငါသွားတော့မယ်နိုင်ငံသားကြောင်းငါတော့ရမယ်နှစ်လပိုင်းသွားရမှာကျောင်းကုန်ပြီနှစ်လပိုင်းငါတော့ရမယ်ရွှေဆုံးပြလိုက်တယ်အဲ့ဒီမနေ့ကျတော့ဟဲ့မသွားဘူးငါဒီဂျေဝန္နာပိုင်းငါမစလို့နိုင်ဘူးငါအပေးသူအများကြီးရှိရဲအမျိုးအာလူကလေရွှေရဲ့စိတ်ကလွန်ဆွဲနေတာဒီချိန်မှာငါတော့မယ်ငါမသွားဘူးငါတော့မယ်ငါမသွားဘူးဖြစ်နေရဆိုတော့ကိုအုပ်ကိုလည်းအခုချိန်မှာရွှေက lost direction ဖြစ်နေရွှေကိုရှိဥတီချက်မရှိဘူးဆိုတော့ရွှေကိုရှိလက်ကိုချင်းဒီဘာလို့အမြင်မရွှေတက်ကကို20ရှိဘာလို့လို့ဘာကံမလဲမသိဘူးအခုဒီဂျီတီကရေလဲရွှေရတယ်ပွဲရတာခေါ်တဲ့လူတွေအများကြီးပဲဒါပေမဲ့ရရစစားဖြစ်နေရှေ့မှာပတ်စံလည်းမစုမိဘူးဆိုတော့ဥတီချက်လည်းပြောင်းနေတယ်အမှန်တကယ်ကလမ်းပြောင်းနေဒီချိန်ကလေလမ်းပြောင်းနေချိန်မှာမိသားစုကလည်းကိုယ်မှမရှိဘူးသူမှမရှိဘူးတနည်းအားဆိုအတိုက်ခိုက်တယ်အများကြီးညီမတစ်တော့ဆော်တယ်ဗီဒီယိုလေးတင်နေအမျိုးပုစုပတ်စံတွေပြောခံရတာချို့ဆိုရင်ဟိုတာသမီးကြီးကိုကြီးမစားညီမကြီးကိုကြီးမစားတာတွေပြောတာတွေခံရတယ်အမှန်တကယ်ကအမေချင်တာပေါ့ညီမနိုင်ငံတွေမဟုတ်ဘူးပြည်ပြဒီပါတွေချီတောင်အမေချင်တာပေါ့ဒါပေမဲ့ကိုမနဂတ်စပိုးလို့ပြမဲ့သူမရှိဘူးကိုကလည်းရုံးကန်ရက်တီတယောက်တည်းရက်တီနေရဖြစ်တဲ့တော့အများကြီးလည်းမြင်မမှန်းရဲဘူးပဲဆိုအများကြီးပြောပြီးတော့မှအကြီးကြီးပြောပြီးတော့မှဖြစ်မလာတဲ့အခါကျရင်ကိုပဲအရှက်ရမှာလीအဲ့ကြောင့်ရွှေကရွှေအောင်ရွှေစူးစမ်းမယ်ရွှေဘယ်တော့မှမရက်သွားဘူးသူနေရာတစ်ခုရအောင်ပေါ့နော်ရွှေစူးစမ်းတော့မယ်ပေါ့ဟုတ်ပြောနေတာရွာလို့ပြောချင်တာအဲ့ဒီလည်းရှေ့ရုံးမဆန်တဲ့ကွာတိနာဒီလိုမျိုးအတူအပြည့်ဝတိုင်းမင်းမရက်မဟုတ်ဘူးတတူတူတိုင်းမင်းမရက်မဟုတ်ဘူးအဲ့လိုမျိုးစကားမျိုးရှိရလေတတူတူတိုင်းမင်းပြတ်မဟုတ်ဘူးအတူပြတ်ဝတိုင်းမင်းပြတ်မဟုတ်ဘူး DJ အလုပ်ဆိုတာလဲကောင်းတဲ့အလုပ်ပညာဒါလဲဟိုပညာရဲ့တစ်ခုပဲကိုယ်ပညာရေးချင်းနဲ့ကိုပစံရှာတဲ့အလုပ်တစ်ခုပဲအဲ့တော့ရှိုးရဲမစံပါနဲ့ဟိုပြောနေတာအဖေနဲ့ဘာပဲဒီကအဖေနဲ့မိအဓိကဆိုတော့အဖေနဲ့မိပြောချင်းနဲ့အဖေနဲ့မိတဘောမတူလဲရှိုးကလုံနေဦးမှာပဲဆိုတော့အများကြီးတော့ပြောတော့ပါဘူးသူတို့တဘောမတူလဲရှိုးကအစကတည်းကရှိုးကခေါင်းမာလေသူတို့စကားနှထောင်ကလေးလူမဟုတ်တဲ့အတွက်ကြောင့်သူတို့ကတော့မလုံးနဲ့ပြောတယ်ရွှေကဆက်လုံးနေဦးမှာဆိုတော့သူတို့ကပြောမှမဟုတ်တော့ဘူးနေဖြစ်နေခံလို့ပြောထားတာအစကတည်းကအဲတော့ရွှေကဘာမှမပြောတော့ပါဘူးရှင်